This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. Mingla ba kamya. အမျိုးသားညီညွတ်ရေးအစိုးရရဲ့အတန်လွင့်ဌာနရေဒီယိုအန်ယူဂျီကိုဝန်ထမ်းပိုင်းရှင်းနာရေးခွဲမှာလိုင်းတို25မီတာ70.5ဂိုလေးမဂါဟတ်ဇ်တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။အခုချိန်ကစပြီးရေဒီယိုအန်ယူဂျီအစီအစဉ်တွေကိုဓာတ်ရိုက်အတန်လွင့်ပေးနေပါပြီ။ ဒီမှာ နိုင်ငံသားပေါင်း တဘာဝဘေးဆရာနာရှင်ပြည်တို့မှကင်ဝေးပြီး ကိုစင်းနှပြချမ်းမှချမ်းသာဘေးကင်းလုံခြုံကြပါစေလို့ Radio NUG ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာ မင်္ဂလာညနေခင်ပါခင်ဗျာ ဒီကနေ့ 2024 ခုနှစ် ဧပြီလ 24 ရက်နေ့ Radio NUG ညပိုင်းအစီအစဉ်များကိုစတင်ထုတ်လွှင့်ပေးပါတော့မယ် ပထမဦးစွာ Radio NUG စီးရီးသတင်းကောင်းထုတ်ချက်ကိုရန်တိုင်းကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ် Radio NUG သောတာရှင်များမင်္ဂလာပါခင်ဗျာ။ခုချိန်အစပြီး 2024 ခုနှစ် ဧပြီလ 24 ရက်နေ့ညပိုင်းမှာတင်ပြပေးမယ် Radio NUG စီးရီးသတင်းများကိုကျွန်တော်ရန်တိုင်းကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးမယ့်စီးရီးသတင်းကတော့ နထိုးကြီးမြို့နယ်ပြင်စီကျေးရွာစာသင်ကျောင်းတွင်တက်ဆွဲထားတဲ့စကားစတမျာအား Fix ဝင်းဖြင့်ဘုံသီးတလုံးချတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ နထိုးကြီးမြို့နယ်ပြင်စီကျေးရွာစာသင်ကျောင်းတွင်တက်ဆွဲထားတဲ့စကားစတမျာအား Fix ဝင်းဖြင့်ဘုံသီးတလုံးချတိုက်ခိုက်ခဲ့တယ်လို့သတင်းရရှိပါတယ်။ဧပြီလ 22ရက်မနက်ပိုင်းနထိုးကြီးမြို့နယ်ပြင်စီကျေးရွာစာသင်ကျောင်းတွင်တက်ဆွဲထားတဲ့စကားစတမျာအား Fix ဝင်းဖြင့်ဘုံသီးတလုံးချတိုက်ခိုက်ခဲ့တယ်လို့အတည်ပြုပါတယ်။အဲဒီတိုက်ခိုက်မှုကြောင့်စကားစ 3ဦးထိခဲ့တဲ့ရရှိသွားကြောင်းသိရပါတယ်။လာလူရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်းတိုင်အမှတ်316မှာဂိတ်ချက ပြီးဒမ်ဆန်မြို့မှာငှက်ပြစ်ထွက်တဲ့အမျိုးသားတအူစစ်တပ်ကထောင်ထားတဲ့မြေမြုံမိုင်းနင်းမိပြီးချင်းနှစ်ဖက်လုံးပြတ်ထွက်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောင်းမိုင်းဒမ်ဆန်မြို့နယ်မှာအကြမ်းဖက်စစ်တပ်ကထောင်ထားတဲ့မြေမြုံမိုင်းနင်းမိတာကြောင့်အမျိုးသားတအူ 6နှစ်ဖက်စလုံးပြတ်ထွက်သွားတယ်လို့ DNLA သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ပါတယ်။ဒမ်ဆန်မြို့ကရခင်းစစ်တပ်ဂုံးဟောင်းကြီးကိုငှက်ပြစ်သွားတဲ့အသက် 20 ရွယ်ရှိမောင်ကျော်စင်ဟိန်းဆိုသူဟာဧပြီလ 22ရက်နေ့မွန်လယ်တနင်္ဂနွေချိန်မှာစစ်ကောင်စီကထောင်ထားတဲ့မိုင်းနှင်မိပြီး6နှစ်ဖက်စလုံးပြတ်ထွက်သွားခဲ့တာကြောင့်လက်ရှိချိန်ထိနမ်ဆန်ဆေးရုံမှာစစ်ကူနေရတယ်လို့ဆိုပါတယ်။မိုင်းနှင်မိခဲ့သူဟာလာရှုံမြို့ရက်ကွက်စနစ်မှာနေထိုင်သူဖြစ်ပြီးနမ်ဆန်မြို့မှာအလုပ်လာရောက်လုပ်ကိုင်နေသူဖြစ်တယ်လို့သိရပါတယ်။နမ်ဆန်မြို့နယ်အတွင်းစစ်ကောင်စီထောင်ထားတဲ့မိုင်းတွေကို TNLA မိုင်းရှင်းလင်းရေးအဖွဲ့ကမြေမြုံမိုင်း40တလုံးပေါင်300ဘုံးတလုံးနဲ့ပေါင်900ဘုံးတလုံးကို ABL အတွင်းကရှင်းလင်းခဲ့ပြီးဖြစ်တယ်လို့အသိပေးထားပါတယ်။အခုမိုင်းပေါက်ကွဲခဲ့တဲ့နေရာဟာချုံပင်တွေထူထပ်တာကြောင့်မိုင်းရှင်းလင်းရေးဆောင်ရွက်ဖို့ခက်ခဲတဲ့အတွက်မိုင်းရှင်းလင်းမှုမလုပ်ရသေးတဲ့နေရာဖြစ်ပြီးမိုင်းအန္တရာယ်ရှိတဲ့ဧရိယာဖြစ်ကြောင်း 3B စာကတ်ထားတဲ့နေရာဖြစ်တယ်လို့ PSLF TNLA သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ။အခုဆက်လက်ပြီး SSA တီထောင်ခြင်း260ပြည့်ခန့်သို့PNLO ကွန်ပျူတာလွန်ပေးပို့တဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ရှမ်းပြည်တပ်မတော် Shan State Army SSA တီထောင်ခြင်း260ပြည့်ခန့်ကိုဗိုလ်အမျိုးသားလူမျိုးရေးဖွဲ့ချုပ် PNLO ကကွန်ပျူတာလွန်ပေးပို့လိုက်ပါတယ်။မြန်မာနိုင်ငံရဲ့ပထမဆုံးသမ္မတဖြစ်တဲ့ညောင်ရွှေစောဝါဆက်ရွှေတိုက်ရဲ့မဟာဒေဝီစန္နန်းဟိန်ခန့်ကိုနိုင်ငံကားဖြစ်တင်မြှောက်ပြီးရှမ်းပြည်တပ်မတော် Shan State Army SSA ကိုတီထောင်ခဲ့တာဟာဒီကနေ့ဧပြီလ24ရက်နေ့မှာ 260 ပြည့်ပြီလို့ဆိုပါတယ်။ရှမ်းပြည်လူထုကိုယ်ကံကြမ္မာကိုဖန်တီးပိုင်ခွင့်ကိုယ်ပိုင်ပြတ်ထမ်းခွင့်အပြည့်အဝအာမခံချက်ပေးနိုင်တဲ့ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်ဖို့ရှမ်းပြည်တပ်မတော် SSA တီထောင်ပြီးစိန်ခေါ်မှုမျိုးမျိုးကိုရင်ဆိုင်ဖြတ်ကျော်ကလက်ရုံရည်နှလုံးရည်အပြည့်နဲ့တိုက်ပွဲဝင်လာခဲ့တာဟာလည်း 260 ပြည့်မြောက်ခဲ့ပြီဖြစ်တဲ့အတွက်
ရန်ပြည်လူထုနဲ့အတူထပ်တူထမ်းမြောက်ဝမ်းမြောက်ဂုဏ်ယူတယ်လို့သုံးလွှာမှာဖော်ပြထားပါတယ်။ဒါပြင်တော်လိုင်းခီးချမ်းမှာအသက်သွေးချွေးနဲ့ခနာကိုဘေးလူသွားခဲ့ကြတဲ့ရန်ပြည်တပ်မတော်ကအာဇာနည်သွေးကောင်းတွေနဲ့အသက်အိုးအိမ်စည်းစိမ်တွေဆွတ်လွတ်ပေးခဲ့တဲ့ရန်လူထုတရားလုံးကိုလည်းလေးနက်စွာဥညွန့်ကြောင်းလဲပါဝင်ပါတယ်။မြန်မာပြည်သူတရားလုံးနဲ့အတူရန်မျိုးသားတွေလည်းအာဏာရှင်စနစ်လက်အောက်ကလွတ်မြောက်ရင်းနဲ့ကိုယ်ကံကြမ္မာဖန်တီးပိုင်ခွင့်ကိုယ်ပိုင်ပြတ်ထန်းခွင့်အပြည့်အဝအာမခံချက်ပေးနိုင်တဲ့ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်မပြည့်ပြတ်သေးတဲ့ပြည့်ပြည့်စုံခြင်းမရှိသေးတဲ့ရှမ်းပြည်တိုင်းရင်းသားများအရေးအတူတကွချစ်တက်ပြီးတိုက်ပွဲဝင်ကြဖို့ဘိုးအမျိုးသားလူမျိုးရေးဖွဲ့ချုပ် BNL ကတိုက်တွန်းထားပါတယ်ခင်ဗျာ။အခုတခါတမိုးခရိုင်ခံပတ်မြို့နယ်နဲ့ကလေးခရိုင်တွင်းရှိကြေးရွာတို့အားအကြမ်းဖက်စစ်ကောင်စီကဘုံကျဲတိုက်ခတ်ခဲ့ရာအပြစ်မဲ့ရပ်သားပြည်သူ၅ဦးသေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တမူခရိုင်ခံပတ်မြို့နယ်နဲ့ကလေးခရိုင်တွင်းရှိကြေးရွာတို့အားအကြမ်းဖက်စစ်ကောင်စီကဘုံကျဲတိုက်ခတ်ခဲ့ရမှာအပြစ်မဲ့ရပ်သားပြည်သူ၅ဦးသေဆုံးခဲ့ရပါတယ်။ဒီပြီးလာ22ရက်နေ့မှာစကားစတက်ကဘုံကျဲခဲ့တာလို့သခိုင်းတိုင်းပကဖကအတည်ပြုထားပါတယ်။တမူခရိုင်ခံပတ်မြို့နယ်နဲ့ကလေးခရိုင်တွင်းရှိကြေးရွာတို့အားအကြမ်းဖက်စစ်ကောင်စီကဘုံကျဲတိုက်ခတ်ခဲ့ရာအပြစ်မဲ့ရပ်သားပြည်သူတို့သေဆုံးခဲ့တယ်လို့ဖော်ပြပါတယ်။ဒီပြီးလာ22ရက်မနက်2နာရီကမှစကားစဘက်ကလေချောင်းတိုက်ခိုက်ခဲ့တာဖြစ်ပြီးထိခိုက်ဒဏ်ရာရရှိသူ10ဦးထက်ရှိပြီးနေအိမ်တွေပျက်စီးဆုံးရှုံးခဲ့ရတာဖြစ်ပါလေခင်ဗျာဆလဘီဖာကန်ဆယ်စင်းကြီးရွာကခမရ116စစ်စခန်းကို KIA ကအပိသက်သိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်ကချင်ပြည်နယ်ဖာကန်မြို့နယ်ကဆယ်စင်းကြီးရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံခမရ116တပ်စခန်းကို KIA ဦးဆောင်တဲ့ပူးပေါင်းတပ်တွေကအပိသက်သိမ်းပိုက်နိုင်ခဲ့ပြီလို့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်ဖာကန်မြို့နယ်ဆယ်စင်းကြီးရွာကခမရ116စစ်စခန်းအပါအဝင်စစ်ကောင်စီလက်အောက်ခံစခန်းတွေကို KIA ဦးဆောင်တဲ့တော်လိုင်းတပ်တွေကဧပြီလ9ရက်ကစပြီးတိုက်ခတ်ခဲ့ရာဒီကနေ့ဧပြီလ24ရက်မနက်ပိုင်းအစောပိုင်းအထိအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ် KIA နဲ့ PDF ပူးပေါင်းတပ်တွေဟာဧပြီလ9ရက်မနက်မှာဖာကန်မြို့နယ်ဆယ်စင်းရဲစခန်းနဲ့နန်ယာရဲစခန်းကိုဒပြိုင်နက်ထဲတိုက်ခတ်ခဲ့ရာမှာဆယ်စင်းရဲစခန်းကရဲ22ဦးလက်နက်ချညှပ်ခံခဲ့ပြီးနန်ယာစခန်းကိုတော့ဧပြီလ17ရက်မနက်မှာတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ခမရ116ကစစ်သားတွေနဲ့ SNA ပူးပေါင်းတက်ဆွဲနေတဲ့ဆယ်စင်းတက်စကန်ကိုရဖို့ဧပြီလ20ရက်ကစတိုက်တော့ရန်သူစစ်အုပ်စုကစခန်းအပြင်3နေရာကနေခုခံတယ်။စစ်ကူလာတဲ့အဖွဲ့ကလည်းလမ်းမှာဖြတ်တိုက်ခံရတာရှိတယ်။ဧပြီလ23ရက်ည12နာရီကျော်မှာစခန်းကိုအပြီးသိမ်းနိုင်ခဲ့တာ။စစ်အုပ်စုဘက်ကအကြမ်းဆုံးများစွာနဲ့ထပ်ပြေးသွားတယ်လို့သတင်းရင်းမြစ်ကပြောပါတယ်။လက်ရှိမှာတော့ KIA ကသိမ်းပိုက်ရရှိတဲ့ဆယ်စင်းကြီးရွာကခမရ116တပ်စခန်းကိုနယ်မြေရှင်းလင်းနေပြီးစစ်သားသေဆုံးမှုနဲ့လက်လက်ခဲရန်သိမ်းဆည်းရရှိမှုကိုစီစစ်နေဆဲဖြစ်တယ်လို့သိရပါဗျ။ဘာကန်တာမခန်ဆယ်စင်းလက်တလျှောက်ကစစ်ကောင်စီတပ်တွေကို KIA ဦးဆောင်တဲ့တော်လိုင်းတပ်တွေကသိမ်းပိုက်နိုင်ခဲ့ပြီဖြစ်တာကြောင့်ဒီနယ်မြေကိုတရားရဂိုင်းလုံးစိုးမိုးထိန်းချုပ်နိုင်ပြီလို့လည်းသိရှိရပါတယ်ခင်ဗျာ။အခုနောက်ဆုံးတော်ကြီးကစစ်ကြောင်စတင်ဖွဲ့စည်းချိန်မှာစပြီးတနစ်တာကာလအတွင်းအကြမ်းဖက်စစ်တပ်နဲ့ထိတွေ့တိုက်ပွဲပေါင်း35ကြိမ်ဖြစ်ပွားခဲ့ပြီးရန်သူစကားစပတ်မှရဲဘော်နဲ့ရရှိတရားခန့်ကိုရှင်းလင်းသုတ်တင်နိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တော်ကြီးကစတင်ဖွဲ့စည်းချိန်မှတနစ်ကျော်ကာလတွင်ကရင်မျိုးသားလူမျိုးရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တို့ရဲ့ဦးဆောင်မှုနဲ့ကရင်ပြည်နယ်မွန်ပြည်နယ်နဲ့ပဲခူးတိုင်းတို့မှာစစ်ရေးလှုပ်ရှားခဲ့ပြီးအကြမ်းဖက်စစ်တပ်နဲ့ထိတွေ့တိုက်ပွဲပေါင်း35ကြိမ်ဖြစ်ပွားကရန်သူစကားစပတ်မှရဲဘော်နဲ့ရရှိတရားခန့်ကိုရှင်းလင်းသုတ်တင်နိုင်ခဲ့တယ်လို့ဧပြီလ24ရက်မှာတော်ကြီးကန်းစစ်ကြောင်းကတရားဝင်သိပေးဖော်ပြပါဗါတယ်။အဲ့ဒီတိုက်ပွဲတွေနဲ့မွန်ပြည်နယ်ဘီလင်းမြို့နယ်အတွင်းကျုံအိတ်တရားတိုက်ပွဲ၊ဒေါရက်ကျေးရွာတိုက်ပွဲ၊ကြိုက်ထုံမြို့နယ်အတွင်းအစူးချောင်းရွာတိုက်ပွဲ၊မိုးပလင်ဂိတ်တိုက်ပွဲများမှာရန်သူအထိနာအောင်တိုက်ခိုက်နိုင်ခဲ့ပြီးဘကိုးတိုင်းအတွင်းထိန်တော်တိုက်ပွဲ၊ဇေယကြီးတိုက်ပွဲနဲ့နတ်တန်ကွင်းတိုက်ပွဲတွေမှာလည်းကြာရတောင်းဝန်ထမ်းဆောင်ခဲ့ကြတယ်လို့အသိပေးဆိုပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းတွေကိုRadio NUG သတင်းတော့မြေတီဟန်နဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာRadio NUG မှဆက်လက်တင်နေပါတယ်စီးရီးသတင်းကောင်းလို့ချက်ပြီးမှတော့ပြည်တွင်းသတင်းများကိုຫນွေဦးဘုံကဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်မင်္ဂလာညချမ်းပါရှင်2024ခုနှစ်ဧပြီလ24ရက်နေ့ Radio NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်ကျွန်မကတော့ຫນွေဦးမော်ပါပြည်ထောင်စုဝန်ကြီးချုပ်မိုင်ဝင်းခိုင်တန်း၏82နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြင့်စကိုင်းမန္တလေးဒေသများမှဆေးပေးရှောင်များအတွက်ဆန်စီထမင်းဟင်းနဲ့ဟာရဒါနကျွေးမွေးလှူဒန်းတဲ့သတင်းကိုတင်ပြပေးပါမယ်ပြည်ထောင်စုဝန်ကြီးချုပ်မိုင်ဝင်းခိုင်တန်း၏82နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြင့်
စကိုင်းမန္တလေးဒေသများမှဆေးဘေးရှောင်များအတွက်စံစီထမင်းဟင်းနဲ့အာဟာရဒါနကျွေးမွေးလှူဒန်းခဲ့ပါတယ်။ဧပြီ24ရက်မှာဝန်ကြီးချုပ်ရဲ့ဆိုရှယ်မီဒီယာကထုတ်ပြန်ဖော်ပြပါတယ်။မြူတန်ညညွေအစိုးရပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းဤ92နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြင့်စကိုင်းမန္တလေးဒေသများမှဆေးဘေးရှောင်များအတွက်စံစီထမင်းဟင်းနဲ့အာဟာရဒါနကျွေးမွေးလှူဒန်းခဲ့တယ်လို့ဖော်ပြပါတယ်။အဲ့ဒီလိုလှူဒန်းမှုပြုရမှာစေဘေးရှောင်များအာဟာရအတွက်18,500ကျပ်စေဒေသ1ပြည်ဦးလွင်ခိုင် PDF 910တရင်တို့10သိန်းကျပ်ကင်းဒရခရိုင်အမှတ်1တရင်တို့5သိန်းကျပ်ကြားပြူစစ်ကြောင်းတက်ခွဲ2တို့5သိန်းကျပ်နောက်ပိုင်းတိုင်းစစ်ဌာနချုပ်တရင်934တို့5သိန်းကျပ် Supreme Furnace Post တို့10သိန်း6000ကျပ်တို့ကိုလူဒန်းချင်းများပြုလုပ်ခဲ့တယ်လို့သတင်းရရှိပါတယ်ရှင်စစ်ကောင်စီရဲ့လူခွေးချိုးဖောက်မှုများထဲမှာတိကျခိုင်လုံမှုရှိသောစုံစမ်းစစ်ဆေးရရှိတဲ့အချက်ပေါင်း8000ကျော်ကိုလူခွင့်ရေးဝန်ကြီးဌာနကစနစ်တကျစုဆောင်းနိုင်ခဲ့တဲ့တဲ့တင်ကိုဆက်လက်တင်ပြပေးပါမယ်။စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုများထဲမှာတိကျခိုင်လုံမှုရှိတဲ့စုံစမ်းစစ်ဆေးရရှိတဲ့အချက်ပေါင်း8000ကျော်ကိုလူခွင့်ရေးဝန်ကြီးဌာနကစနစ်တကျစုဆောင်းနိုင်ခဲ့တယ်လို့လူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကပြောပါရယ်။ဧပြီလ1ရက်မြို့သားညီညွတ်ရေးအစိုးရ3နှစ်ပြည့်ပြည်သူ့အစည်းအဝေးခံရမှာလူခွင့်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောပါရယ်။ပြည်သူတွေကပေးပို့ခဲ့တဲ့စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုပေါင်း8000ကျော်ကိုလက်ခံရရှိခဲ့ပါရယ်။အဲ့ဒီထဲမှာမှတိကျခိုင်လုံမှုရှိသောစုံစမ်းစစ်ဆေးရရှိတဲ့အချက်ပေါင်း8940ခုတော့စနစ်တကျစုဆောင်းနိုင်ခဲ့ပါတယ်။ဒီထဲမှာခိုင်လုံသောအချက်တရားဥပဒေအတိုင်းဖော်ဆောင်နိုင်ဖို့အတွက်မှုရဲဖြစ်တင်သွင်းနိုင်တဲ့အမှုပေါင်း1280ခုတည်တည်ကြာကြာစစ်စစ်မှတ်တမ်းတင်နိုင်ခဲ့ပါတယ်လို့ဆိုပါရယ်။ဒါ့အပြင်မြန်မာနိုင်ငံနဲ့ပတ်သက်ပြီးမှုများစုဆောင်းနေတဲ့ WMWI ကိုလည်းမှုပေါင်း300တခုခိုင်ခိုင်မာမာတင်ပြနိုင်ခဲ့တယ်လို့ဖော်ပြပါတယ်ရှင်။တိုင်းကြိုင်းရန်နီယာမှာတစ်စစ်တိုင်ကြားလာသည့်အမှုစုစုပေါင်း130မှုရှိပြီးတရားနှစ်မှုကိုဖြည့်ရှင်းဆောင်ရွက်နိုင်ခဲ့တဲ့တရင်ကိုလည်းတင်ပြပေးပါမယ်။တိုင်ကြိုင်းရန်နီယာမှာတစ်စစ်တိုင်ကြားလာတဲ့အမှုစုစုပေါင်း130မှုရှိပြီးတရားနှစ်မှုကိုဖြည့်ရှင်းဆောင်ရွက်နိုင်ခဲ့တယ်လို့လူ့သမားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူဝနကပြောပါရယ်။ဧပြီလတွင်မြို့သားညီညွတ်ရေးအစိုးရ3နှစ်ပြည့်ပြည်သူ့အစည်းအဝေးခံရမှာလူ့သမားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူဝနကရှင်းလင်းပြောပါရယ်။လူ့သမားတိုင်ကြိုင်းရန်နီယာစတင်ချိန်မှာ2024ခုနှစ်မလအထိတိုင်ကြားရေနီယာမှာတစ်ဆင့်တိုင်ကြားလာသည့်အမှုစုစုပေါင်း130မှုရှိပြီး၎င်းတို့နှင့်ဖြည့်ရှင်းဆောင်ရွက်ပြီးသောအမှု102မှုနှင့်ဆောင်ရွက်ဆဲ2မှုရှိပါသည်။ကြံအမှု22မှုတို့မှာနှစ်သိမ့်ဆွေးနွေးအကြံပြုမှုတို့ဆောင်ရွက်ခဲ့ပါတယ်လို့ဝန်ကြီးကဆိုပါတယ်။ဒါအပြင်ရွှေပြောင်းလူသမားများရောက်ရှိနေတဲ့ထိုင်း၊မလေးရှား၊ဂျပန်နဲ့ကိုရီးယားနိုင်ငံတို့မှာမြန်မာရွှေပြောင်းလူသမားရေးရာကော်မတီများကိုသက်ဆိုင်ရာနိုင်ငံရှိလူသမားအရေးလူမှုရေးဆောင်ရွက်သူများပါဝင်ကလူ့သမားများကိုကာကွယ်ဆောင်ရှောက်ခဲ့ပါရဲ့ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းသီဟန်နဲ့ကိုခန့်တို့မှပေးပို့ထားတာဖြစ်ပါရဲ့ရှင်။ Radio NUG သောတာရှင်များခင်ဗျာ။အခုတကားအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းခြင်း3နှစ်ပြည့်စီးပွားရေးနဲ့ကုသရေးရောင်းဝယ်ရေးဝန်ကြီးဌာနရဲ့ပြည်သူ့အစီအခံခြင်းအစီအစဉ်ကိုပြည်တော်စုဝန်ကြီးဒေါခင်မမမျိုးကအစီအခံတင်ပြပေးမှာဖြစ်ပါတယ်။ပြည်မင်္ဂလာပါရှင်။ပြည်ရင်းပြည်ပတော်လှန်ရေးအင်အားစုအသီးသီးနဲ့တော်လှန်ပြည်သူအားလုံးကိုဥညွတ်ပါတယ်။ကျမကတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါခင်မမမျိုးဖြစ်ပါတယ်။စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကို2021ခုနှစ်ဩဂုတ်လ26ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရကစတင်ဖွဲ့စည်းခဲ့ပါတယ်။ကျမတို့ရဲ့ပြည်သူတော်လှန်ရေးကြီးဟာအဟောင်းတွေကိုဖြိုချပြီးအစ်စ်တို့ကိုအစားထိုးဆောင်ရွက်ကြရမှာဖြစ်တဲ့အတွက်ကာလ၃ပါးအပေါ်မှာအခြေတည်ထားပါတယ်။ဂျားကာလဖြစ်တဲ့တော်လှန်ရေးကာလလှုပ်ဆောင်ချက်များအသွင်ကူးပြောင်းကာလအတွက်ပြင်ဆင်ဆောင်ရွက်ချက်များအနာဂတ်ဖက်ဒရယ်ပြည်အောင်စုကြီးအတွက်ချုပ်တင်ပြင်ဆင်ဆောင်ရွက်ချက်များစတဲ့လုပ်ငန်းတာဝန်ပေါင်းများစွာကိုမြို့သားညီညွတ်ရေးအစိုးရကကြိုးပမ်းဆောင်ရွက်လျက်ရှိပါတယ်။ဒီလိုဆောင်ရွက်ရမှာဖက်ဒရယ်ပြည်အောင်စုရဲ့စီးပွားရေးဗက်ဆုံဖွံ့ဖြိုးတိုးတက်ရေးနဲ့လူမျိုးပေါင်းစုံလူထုလူဒန်းစားအသီးသီးတို့ရဲ့စီးပွားရေးအခွင့်အရေးများတာတူညီမျှရရှိခံစား권ရှိစေရေးတို့အတွက်ဆောင်ရွက်ဖို့အတွက်မျှော်မှန်းချက်နဲ့အညီစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကိုဖွဲ့စည်းထားရှိတာဖြစ်ပါတယ်။စာတင်ဖွဲ့စည်းချိန်ကစပြီးကာလ၃ပါးနဲ့အညီဆောင်ရွက်နိုင်ရေးအတွက်မဟာဗျူဟာလုပ်ငန်းစဉ်များချမှတ်ဆောင်ရွက်ရမှာလုပ်ငန်းစဉ်6ရက်ကိုချမှတ်ခဲ့ပါတယ်။စေအုပ်စုကိုစီးပွားရေးစစ်မျက်နှာတွင်တိုက်ခိုက်ခြင်း၊ဒ
တော်လည်းရေးအင်အားစုများ၏အသေးစားအငယ်စားနှင့်အလတ်စားစီးပွားရေးလုပ်ငန်းများအားပံ့ပိုးခြင်း economic relief စီမံကိန်းများဖော်ဆောင်ခြင်းအလုပ်ကိုင်ဖွင့်လန်းနှင့်ဝင်ငွေတိုးပွားရေးဆောင်ရွက်ခြင်းနေဆက်ကုန်သွယ်ရေးအခင်းကျင်းများတည်ဆောက်ခြင်းစီးပွားရေးဆိုင်ရာလူစွာအရင်းမြစ်တည်ဆောက်ခြင်းစီးပွားရေးနှင့်ကူတန်းရောင်းဝယ်ရေးမူဝါဒမူကြမ်းများပြုစုခြင်းစတဲ့လုပ်ငန်းစဉ်များကိုအကောင့်ထည့်ဖို့ဆောင်ရွက်လျက်ရှိပါသည်လုပ်ငန်းစဉ်များကိုထိရောက်စွာဆောင်ရွက်နိုင်ရေးအတွက်တရားစုဝင်ကြီးရုံးကုန်သွယ်ရေးဦးစီးဌာနစင်ပြိုင်မှုနှင့်စားသုံးသူရေးရာဦးစီးဌာနမူပိုင်ခွင့်ဦးစီးဌာနမြန်မာ Institute of Economic Commerce and Industry အငယ်စားအသေးစားနှင့်အလတ်စားစီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးစင်တာစတဲ့ Institution များကိုတည်ဆောက်ပုံဖော်ဆောင်ရွက်လျက်ရှိပါသည်မူဝါဒမူကြမ်းများရေးဆွဲရမှာကြာကာလစီးပွားရေးအစီအမံများအတွင်ကူးပြောင်းကာလအတွက်လိုအပ်သောစီးပွားရေးပြန်လည်ထူထောင်ရေးစီမံချက်များအနာဂတ်ဖက်ဒရယ်ပြည်အောင်စုဆိုင်ရာမူဝါဒမူကြမ်းများကိုရေးဆွဲမှုများလုပ်ဆောင်ရရှိပါသည်ပြည်အောင်စုဆင့်ကော်မတီနှင့်ကော်မရှင်များမှပါဝင်ဆောင်ရွက်လျက်ရှိပြီးအဆုံးသက်တော်လှန်ရေးအောင်ပွဲအတွက်မြို့သားညီညွတ်ရေးအစိုးရရဲ့ဝန်ကြီးဌာနများနဲ့ပူးပေါင်းဆောင်ရွက်လျက်ရှိပါသည်စစ်တပ်ပိုင်းလုပ်ငန်းများကထုတ်လုပ်တဲ့ထုတ်ကုန်တွေစစ်တပ်နဲ့ဆက်နွယ်သောစီးပွားရေးလုပ်ငန်းများဝန်ဆောင်မှုလုပ်ငန်းများကုမ္ပဏီများကိုတည်သူများသပိတ်မှောက်ရှောင်ကျဉ်နိုင်ပြီးစစ်ကောင်စီကိုစီးပွားရေးစစ်မျက်နှာနဲ့အလဲထိုးနိုင်ရန်အတွက်စစ်တပ်ထုတ်ကုန်သပိတ်မှောက်ကမ်ပိန်းများကိုလည်းဆောင်ရွက်ခဲ့ပါသည်။တိုင်းပြည်ရဲ့စီးပွားရေးစံပကားတည်ဆောက်မှုကိုအထောက်အကူပြုတဲ့လူစွမ်းအားအရင်းမြစ်များတည်ဆောက်နိုင်ရေးအတွက်ဝင်းကြီးဌာနပေါင်းစုံမှ CDN ဝန်ထမ်းများနှင့် CDN ကျောင်းသားများကိုစီးပွားရေးနှင့်တိုင်းပြည်ဖွံ့ဖြိုးရေးသင်တန်းများပို့ချဆောင်ရွက်ခဲ့ပါသည်။တော်လှန်ရေးအင်အားစုများတော်လှန်ရေးပြည်သူများစစ်ဘေးရှောင်ပြည်သူများနှင့် CDN ဝန်ထမ်းများကိုအထောက်ပံ့ဖြစ်စေဖို့နှင့်တနိုင်တပိုင်းလုပ်ငန်းများအကောင့်ထည့်ဖို့ဆောင်ရွက်နိုင်ဖို့ထောက်ပံ့ငွေများနှင့်ချီးငွေများချထားဆောင်ရွက်ခဲ့ပါသည်။ CDN ထောက်ပံ့မှုရေးပေါ်ထောက်ပံ့မှုစစ်ဘေးရှောင်များအားထောက်ပံ့မှု SME လုပ်ငန်းများထောက်ပံ့မှုစစ်ဘေးရှောင်ကလေးများအားထောက်ပံ့မှုစုစုပေါင်းကျပ်ငွေသိန်းပေါင်း4000ကျော်ထောက်ပံ့ပေးနိုင်ခဲ့ပါတယ်။တော်လှန်သောပြည်သူလူထုရှင်တော်လှန်ရေးတစ်ခုအောင်မြင်ဖို့အတွက်တော်လှန်သောအတွေးခေါ်စစ်မျက်နှာနိုင်ငံရေးစစ်မျက်နှာတန်တမန်ရေးရာစစ်မျက်နှာစစ်ရေးစစ်မျက်နှာစီးပွားရေးနဲ့ဗန္ဓာရေးစစ်မျက်နှာဆိုတဲ့စစ်မျက်နှာ၅ရက်လုံးဟန်ချက်ညီဖို့လိုအပ်ပါတယ်ဒီလိုဟန်ချက်ညီရေးအတွက်စီးပွားရေးဆိုင်ရာဝန်ကြီးဌာနတစ်ခုအနေနဲ့လုပ်ပိုင်ခွင့်ပေးထားချက်များနဲ့အညီပြဋ္ဌာန်းမှုသတ်မှတ်ချက်များနဲ့အညီဆောင်ရွက်အကောင့်ထည့်ဖို့နေပါတယ်ဒီလိုတော်လှန်ရေးအတွက်ဆောင်ရွက်ရမှာပြည်သူတော်လှန်ရေးထောက်ခံမှု၄ရက်ဖြစ်တဲ့စိတ်ပိုင်းဆိုင်ရာထောက်ခံမှုနိုင်ငံရေးအရာထောက်ခံမှုရုပ်ဝတ္ထုပစ္စည်းဆိုင်ရာထောက်ခံမှုနေပြည်တော်နဲ့အိုအိနေရအသုံးပြုမှုဆိုင်ရာပံ့ပိုးထောက်ခံမှုဆိုတဲ့ထောက်ခံမှုများကိုဆောင်ရွက်ပေးနေကြတဲ့ပြည်ရင်းပြည်ပတော်လှန်ပြည်သူလူထုတရက်လုံးကိုအထူးပဲကျေးဇူးတင်ပါကြောင်းအလေးနက်ထားပြောကြားလိုပါတယ်။နောက်မဝေးတဲ့ကာလတစ်ခုမှာစစ်အုပ်စုအဆက်ဆက်ကြောင့်ပျက်စီးထိခိုက်ခဲ့ရတဲ့မြမစီးပွားရေးအဆောက်အုံကြီးရဲ့လေယာစိုက်ပျိုးရေးကဏ္ဍစစ်မှုကဏ္ဍပုံသွေးရေးကဏ္ဍအသိပညာကဏ္ဍတွေကိုစုပေါင်းတည်ဆောက်ပြီးလူမှုစီးပွားဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်သစ်ကြီးကိုတည်ဆောက်နိုင်ကြတော့မှာဖြစ်ပါတယ်။တော်လှန်သောပြည်သူလူထုရှင်ရန်သူစစ်အုပ်စုဟာခြေမချနိုင်အောင်ချိနဲ့နေပါပြီ။ရန်သူလက်တွေဟာတိုင်းပြည်ကိုအုပ်ချုပ်နိုင်စွမ်းစုပ်ကိုင်နိုင်စွမ်းရန်နေရာများကိုထိမ့်ချုပ်နိုင်စွမ်းမရှိတော့ပါဘူး။ရန်သူကိုခန္ဓာဖွဲ့စည်းပုံတွေကပျက်စီးနေပါပြီ။ဒီချိန်မှာပွဲသိမ်းလက်သီးနဲ့အဆုံးသက်တိုက်ပွဲကိုအားလုံးဝိုင်းတွန်းကြပါစို့။အလေးအောင်ရခဲ့နီးမှာအမောင်ဆုံးအချိန်ကိုကြာရောက်ရစမြဲပါ။ဒီအမောင်ချိန်ကိုကျမတို့အားလုံးရဲ့သွေးထဲမှာစီးဆင်းနေတဲ့စစ်အာဏာရှင်စနစ်ကိုတူတူခါခါဆန့်ကျင်သောသွေးဆက်များကျမတို့နှလုံးသားတွေကရန်သူကိုဘယ်တော့မှဒုထောက်အညံ့ခံမှာမဟုတ်တော့တော်လှန်ရေးယုံကြည်ချက်တွေနဲ့ဆက်လက်တိုက်ပွဲဝင်ကြပါစို့
ပြည်သူရှင်သူစစ်အုပ်စုကိုလက်နက်ကိုင်နိုင်သူကကိုင်ကလောင်ကိုင်နိုင်သူကကိုင်ဉာဏ်ရည်ကစားပွဲနဲ့တိုက်နိုင်သူကတိုက်နီးပညာငွေချေးအကြံဉာဏ်ထောက်ပံ့နိုင်သူကထောက်ပံ့ချပြီးနီးမျိုးစုံနဲ့ဆက်လက်တိုက်ပွဲဝင်ပြီးပြည်သူတော်လှန်ရေးအောင်လံတော်ကိုအမြင့်မားဆုံးဆွင့်ထူကြပါစို့အရေးတော်ပုံအောင်ရမည်ရေဒီယို NUG မှဆက်လက်တင်ပြနေပါတယ်။ခုတခါတော်လန်ရေးတေဂီတာအစီအစဉ်မှာထူးအိမ်သင်ရေးသားပြီးမွန်းအောင်တီးဆိုထားတဲ့သွေးသစ္စာဆိုတဲ့တော်လန်ရေးတေးသချင်းကိုခန်းစားနားဆင်ကြရမှာဖြစ်ပါတယ်။မှာဆက်လက်တင်နေပါတယ်။ဒီကနေ့ညရဲ့နောက်ဆုံးအစီအစဉ်တစ်ခုဖြစ်တဲ့ Weekly News တိုင်းရင်းသားဘာသာစကားထုတ်လွှင့်မှုအစီအစဉ်မှာနှွေဦးတာတာကအရှိပိုးကရင်ဘာသာနဲ့ထုတ်လွှင့်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အချုံလာဆိုင်အခါယူ Radio UNG ခေါ်လက်နှွေအထောင်ပံစကက်ကေတောင်းအကန်ကျုံတယ်လဖာနော်မလော်ဖလော်ထောင်းပါပုံမှန်ထောင်းဖြာသားစကိုင်းနော်စီတော့ယဲနှွေဦးတာတာလောချက်ပလန်နိုင်လဲနော်IDEE ချောကုံပုတ်ကိုကောင်ပကုံတူနော်ဆူဆန်နာလလဆူလီထောင်းဝိတာချက်ပလန် IDEE ချောကုံပုတ်ကိုကောင်ပကုံတူနော်ဆူဆန်နာလလဆူလီထောင်းဝိတာနော်နေပါချက်ပလန်တော့စီလို့ EP လာလပိုက်ဖန်ဟမင်းတာပေါန်ဒီဘူတာပိစမာဝွန်တူလောင်ထောင်းကောင်ပကုံတူနော်ဆူဆန်နာလလဆူပီတိယလော်ထားဝိတာစီလို့ IDEE မတန်ဆွမ်းဟမနေပေါန်စီချမမဟာပြူဟာယိုပါဝိဒါနောဝွန်တူလောဝိဒါစီလောဟမင်းတာပေါန်ဒီဘူတာပိချမဝွန်တူလောင်ထောင်းယိုဘာဂါခိချတာဟမင်းဒီဘူတာပိတလဖာမာပူမာချံဖီဝိဒါလကမူလောင်တာမပွန်ညာအတောင်နောဒီပေါထောင်းမာလူပိအောဝိဒါစီလောချက်ပလန်နိုင်နေနောမီပတိတောဦးတိကယောင်ချက်တာအကုန်လဲဂျွန
ချုပ်ခွဲဝိဒါလောင်ခိုင်းလာနော်တာပယောင်းနော်အကန်အကျုံးလောနာမေခွိုင်းလောင်ထပုံနော်အော့ချလောင်တာမနေအကလက်ချစ်လကဘာသိဝိဒါချက်ပလဘလုတ်တီကောင်မိပတိတုတ်ကနော်အနိုင်နှိတ်ထုံအနိုင်ဟုံးဦးပယောင်းတာနော်ချက်အကန်အကျုံးလောနာမေခွိုင်းလောင်ထပုံဒါဝိဒါချက်တာယူအော့လောင်တာဖန်မနေအကလက်ချစ်လကဘာသိဝိဒါနော်ဒီရပါစီလောဧဘရာနိုင်ချင်းနေတာကေဂိုဂိုဂိုအခါအခရိုက်ဝိဒါချင်းနိုင်နိုင်ပြလေတာပယောင်းတာတာနော်တဝိဒီတိုက်လီရင်ကိုပောင်ရရပုံတာဟုတ်ပလို့ခွိုင်းလောင်ထဒါဝိဒါချက်တာယူအော့ချက်လောင်တာဖန်မနေအကလက်ချစ်လကဘာသိဝိဒါကိုဘာထိုက်ထားမနေတဲ့အဝိအမလောအော့ချက်လောင်တာဖန်မနေတဲ့လောဝိဒါစီလောအနိုင်နှိထွန်အနိုင်ဦးတာပယောင်းအောနေတာမွေဝိခါလာယာနိုင်တွေ့ရဲ့အထောက်ထိုင်တာဝူအကောင်လဲလက်ကျုံယူ KNL တိုက်ကူ PDF ပွန်တဲ့အကောင်လဲနော် AV လာနိုင်ချစ်လက်တံကေဝခိုးနာလီအခါလီတာဝိဒါအကုကျုံအထုံချလောင်တာဟမနိုင်တဲ့ပွန်တလဲလက်ဖာယူဝိဒါကူချုခွိုင်ဝိဒါလောင်ခိုင်လမ်းလိုက်နော်စီလောဒီကေယံချက်တာအကောင်လဲချုခွိုင်ဝိဒါလောင်ခိုင်လာနော် AV ရာနိုင်ချစ်လက်တံတိနေကုံပယံတာနော်ဒီကပောင်ယူခါလောင်တိတ်နာဒါဝိဒါချက်တာ AV လာနိုင်ချစ်နေတာကေဂိုဂိုခါနော်ဒီပောင်ရရပုတ်တာခွိုင်လောင်ထဝိဒါအကုကျုံအော့ချလောင်တာဟမနိုင်တဲ့ဘားထိုက်သိအော်ဝိဒါစီလို့ဘားဒီပုတ်တာဘားထိုက်ထားဝေအော့ချလောင်တာဖမနိုင်တဲ့နော်ဒီတော့ဝေတိုက်တိခမေချောက်ချီရုပ်ဦးဟုံဒီပြောင်တာအော်ဝိဒါနော်ချမဘူမချင်းစားတဲ့လောဝိဒါချက်ခိုင်ဦးဒီရပါစီလို့ချက်ပလန်နိုင်တဲ့မီပတီတော့အနိုင်နှိတ်ထုံချက်တော့ခစကားစအကုန်လဲအကတန်ချစ်ကဤသိဝိဒါကိုတာမလိချစ်လိတာမအကူဒီတာဝူအကတန်ချစ်ကဤဘားထိုင်ဝိဒါနော် KNU ထောက်ထောင်းဝိလိုက်ချက်ပလန်ဖြိုတိခမီပတီတော့အနိုင်နှိတ်တိုင်းပယချစ်ချည်ရထုံချက်တော့ဖစကားစအကုန်လဲအကတန်ချစ်ကဤသိဝိဒါကိုတာမလိချစ်လိတာမအကူတာကူစိုးမိတ်တဲ့ဒီအကတန်ချစ်လကပါထိုင်အဝိဒါနော် KNU PTA ထောက်ထောင်းထဝိဒါလိုက်နော်စီလိုမိပတိတော့တောက်ချလောင်ခါလိုက်ရနှိမ့်တွေ့ရပြုတ်ထောက်ခွိုင်ဝိဒါတောက်ချလောင်ကိုလီကလီယာအဝိအနိုင်နှိမ့်ထုံအဖောင်းလာအိုပယံတာအကုန်လဲလကျုံယူ AB ရာချစ်ခွိတောင်းကိမနာနှိမ့်နာရခ KNL တိုက်ကူ PDF ပုံတဲ့အကုန်လဲနော်ပတော်လီတာဝိဒါချက်တောင်းနော်စီလိုချက်တော့ကဲထောင်းဝိအခါတန်ချစ်ခုနာရိရိုက်ကုန်တလား AB ရာနှိမ့်ချစ်လတာကေကိုခိုးနာရခနော်ခါလို့တပထောက်တာကိုကေကိုခွိနာလီအခါနော်ချုပ်ခွိုင်ဝိဒါလောင်ခန့်ယူ KNU PT ရလောဝိဒါစီလို့ချက်တော့ဘစကားစလကိုင်းအရာရှိတာဝူအကတန်ချိလကတိခွိုင်ဝိဒါကိုဒါမလိချိလိဒါမမူတာကူစုမိန်ထက်ဒီတာဝူအကုန်လဲအကတန်ချိလကဘားထိုင်အောဝိဒါနော် KNU ထောက်ထောင်းထားလိုက်အနိုင်ဖွင့်ဦးလောထားဝိဒါစီလို့ပြီးနော်မီပတိတော့ယူတာဝူမကဲထောင်းမှာဘူးကေထောင်ဝိဒါဖန်တာထထောက်ဦး KNLD PTF ပုံတဲ့အကုန်လဲဖန်တာဦးဒါဝိချက်တာအခုကျုံတန်ချက်ကရင်လကူတောက်ကနှိမ့်ကူ Wi-Fi လကူဒီတိတ်နာခိခအာအာလေးနေထားဝိဒါကိုစကားစဘူကြီးလကဒီဘူလေးလကပါဟုတ်ကတိဝိဒါနော် KNU ထထောင်ထဝိဒါလိုင်းနော်စီလို့ဂျပန်လောင်ခိုင်ထနော်ဖလုတ်တီခကုတလိုက်ချက်တာဖန်မချုံမနဲ့စကားစနော်ဒီအစိမ့်ဝိပါဝိဒရုတ်ဘူခါတာဝိဒါချက်တာနော်ခမလို့တောက်တဲ့မပြိုကေထောင်းဝိဒါချက်ပလန်ဘလုတ်တီကကုတလိုက်ချက်တာဖန်မချုံမနဲ့ချက်စကားစနော်အစိမ့်ဝိပါဝိဒရုတ်ဘူခါတာဝိဒါချက်တာယူခမလို့တောက်မပြိုကေထောင်းဝိဒါနော်အီဘီလာနိုင်ချင်းနေတောင်ခါဂျာပြူစစ်ချာတရားဝင်ထောက်ထောင်းဝိဒါချက်ပလန်နော်စီလို့အီဘီလာအတောင်းနိုင်ချစ်ခါမချုံမနဲ့ချက်စကားစနော်ဒီပြည်သူကကွယ်ရေးတက်မတော်တာခေါ်ချက်တော့ကေထောင်းဝိဒါအခုကျုံပယံတာနော်အစိမ့်ဝိပါဝိဒရုတ်ဘူခါလောင်တိတ်နာတာဝိဒါချက်တာနော်စီလို့ခွိုင်းလောင်ဝိဒါဒရုတ်ဘူယိုရေဘော့တဲ့ပါကထိုင်မပြူကေထံသွေးပောင်းလောင်ဝိဒါဒီဒါချပရီဖလကေထံအကန်ရှာလောင်ထုံတာမအုံတလက်ဘာထိုက်တီဝိဒါနော်လောဝိဒါစီလောစကဆတာအကုတ်လွဲချက်ဒုံတုံတုံတာလောဥပတိလောမဝိဒါချက်ပြီနော်မချုံမနဲ့ချက်တော်လကိုင်းကျူးလုံချက်လဖာယိုမာနီထဝိဒါမှတ်တန်နော်ဂျားဖြူတာအကုတ်လွဲလောဝိဒါစီလောချွန်နာကလူအန်ယူဂျီရေဒီယိုစတောက်လေတဖူဝဲမဘာကမလို့တဲ့ကွာဒီချက်ခုတ်ဒူမလောဆိုင်ဒီကနေ့ကတော့ဒီများလည်းပဲ Radio NUG ရဲ့အစည်းအဝေးတွေကိုခਿੱတရရနိုင်ပါမယ်မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံးဖြတ်ကြပါစို့ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းဒို16မီတာစက္ကန့်တသမ90 MHz ညပိုင်း၈နာရီခွဲမှာလိုင်းဒို25မီတာ17တသမ60 MHz တို့မှာဓာတ်ရိုက်ဖန်ယူနိုင်ပါပြီမြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပြကျမ်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူအဖွဲ့သားများကဆုတောင်းလိုက်ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွေးရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်ပြန်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့
Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်။